လုံးမင်္ဂလာအနေစီတဲ့ channel ရေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်လည်းဗီဒီယိုတွေမတင်ပြတာတော်တော်ကြာပြီဖြစ်တယ်အဲ့အတွက်ကျွန်တော်ဒီနေ့မှာအားလုံးအတွက်အသောဝင်မဲ့ premium တလား unit လို့ယူပြမှာဖြစ်တယ်အဲ့ဒါကတော့ကျွန်တော်တို့ Microsoft 365ပဲဖြစ်ပါတယ် Microsoft 365ကတော့ကျွန်တော်တို့ရုံးမှာအလုပ်လုပ်တဲ့သူတွေနဲ့တော့တိတ်မစိမ့်တဲ့ app တစ်ခုပဲဖြစ်ပါတယ်အဲ့ဒါကိုကျွန်တော် premium တလားယူပြမှာဖြစ်တယ်เนาะအဲ့အတွက်လိုအပ်တာတော့ကျွန်တော်ဒီ Google browser လို့မဲ့ Tempi app လို့မဲ့ပေါ့ Microsoft 365 app လေးကိုတော့ကျွန်တော်တို့ Play Store မှာဖြစ်ဖြစ် App Store မှာဖြစ်ဖြစ်အခြား PC မှာဖြစ်ဖြစ် down ပြီးတော့သုံးလို့ရပါတယ်เนาะအဲ့ဒါကိုကျွန်တော်က premium ကိုဘယ်လိုယူပြမလဲဆိုတာကိုယူပြမှာဖြစ်တယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်တော့မြတ်တရရခံပါတယ်အဆိုကျွန်တော်တို့စလိုက်ကြအောင်အဲဆုံးကျွန်တော်ကနောက်ထဲမှာအဲ့ဒါကိုမှတ်ထားတာဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုမှတ်ထားဖြစ်တယ်အဲ့ဒါကိုလည်းကျွန်တော် description မှာထည့်ပေးထားမယ်အားဆိုရင်ကျွန်တော်တို့ကဒီတဲ့မဝင်ခင်အရင်ဆုံးတံမီးအဖယ်ဝင်တံမီးအဖယ်ဝင်ပါရင်ဒီ mail ကို copy ယူမယ်ယူပြီးသွားရင်ကျွန်တော်ကခုနနောက်ထဲကဒီထဲကိုကျွန်တော်က www.microsoft.com နဲ့ဝင်လိုက်မယ်အဲ့ကြရင်ကျွန်တော်ဒီလိုပေါ်တယ်ဒီလိုပေါ်လာတဲ့ခါကျရင်ကျွန်တော်တို့ကမှ try one man free ဆိုတာရှိတယ်အဲ့ဒါကိုနှိပ်လိုက်အဲ့ကြရင်ကျွန်တော်ကဒီမှာ create one ဆိုတာလေးကိုနှိပ်လိုက်အပြီးဝရင်ကျွန်တော်ဒီမှာ mail နေရာမှာခုန copy ယူလာတဲ့ mail ကို paste ရမယ် next ကိုနှိပ်မယ်ပြန် password နေရာမှာတော့ကိုထားခြင်းနဲ့ password လေးထားပါဗောရပါလိမ့်ပြန် next ကိုနှိပ်မယ်ပြန် first name last name ကတော့ကိုအစဉ်ပြိမဲ့နာမည်ကိုထားလိုက်ရတယ်ပြဿနာမဟုတ်တာပြီးွားရင်ကျော်လာမှာကျတော့ကို birthday ကိုအသာအမှန်ထားလိုက်ရတယ်အမှန်မထားခြင်းလည်းရတယ်ပြဿနာမဟုတ်နော်ဒီဘာကျော်ဒီဟာဒီမေးတဲ့ကိုကုတ်ကြမယ်အဲ့ဒါဖြစ်တဲ့အတွက်ကျွန်တော်တို့ကဘယ်ကိုပြန်သွားမယ်ဆိုရင်တမေး app ကိုပြန်သွားမယ် inbox share ဝင်လိုက်မယ် refresh လုပ်လိုက်မယ်အဲ့ကြမ်းတော့ verify you are email address ဆိုရှိတယ်အဲ့ဒါဝင်မယ်ပြီးရင်ကျော်ဒီမှာဒီကုတ်လေး986အဲ့ဆိုရင်ကျော်ဒီမှာပြန်ထည့်မယ်986 next ကိုနှိပ်မယ်အဲ့ဆိုခဏလေးစောင့်ပါအဆိုရင်ကျွန်တော်ဒီမှာ puzzle လေးကိုကျွန်တော်တို့ရွေးရမှာဖြစ်တယ်ဒီမှာကျွန်တော် please solve the puzzle so we know you are not a robot robot မဟုတ်တဲ့အကြောင်းကိုကျွန်တော် puzzle လေးနဲ့ဖြေရှားပေးရမှာဖြစ်တယ်အဲ့အတွက်ကျွန်တော်က next ကိုနှိပ်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ pick one square that show us to identical objects ဆိုတာကျွန်တော်တို့တူညီတဲ့အရာနှစ်ခုကိုရွေးခိုင်းတာဖြစ်တယ်အဲ့အတွက်ကျွန်တော်ကဒီမှာလေလေးနှစ်ခုတူတယ်လေလေးနှစ်ခုတူတယ်လေလေးနှစ်ခုကိုရွေးလိုက်မယ်အဲ့ဒါကျွန်တော်တို့ကပြီးပါပြီเนาะ approve ဖြစ်ပြီးပါပြီဒါဆိုရင်ကျွန်တော်တို့က stay science ဆိုတော့ဒီကနေ့ sign ဝင်မလားဆိုတော့ yes ကိုနှိပ်မယ်ဒီလိုပေါ်လာဒီလိုပေါ်လာတဲ့ခါကျရင်ကျွန်တော်တို့ကဒီမှာ Microsoft 365 family account ပေါ့ဒါပြီးရင် 1 month free ရယ်အဲယူဖို့အတွက်ကျွန်တော်တို့က next ကိုထပ်နှိပ်မယ်ပြီးရင်ကျောဒီမှာ payment ထည့်ရမယ် credit card နဲ့ထည့်လို့ရတယ် PayPal ထည့်ရ mobile phone mobile ထည့်ရအဲ့တော့ကျွန်တော်တို့က credit card နဲ့ဖြည့်မှာဖြည့်တဲ့အတွက် credit card ကိုနှိပ်လိုက်မယ်ပြီးရင်ကျောဒီမှာ card number ထည့်ရမယ်အဲ့ဒါကြီးလို့ဖို့တော့ကျွန်တော် generate လုပ်ဖို့လိုပြီးအဲ့ဒါကျွန်တော်တို့ကခုနနှုတ်ထဲကိုပြန်သွားမယ်နှုတ်ထဲပြန်သွားပြီးတော့ကျွန်တော်ဒီမှာဘင်းရှိတယ်9154200236ဆိုတဲ့ဟာကိုကျွန်တော် generate လုပ်မယ်အဲ့ဒါကျွန်တော်တို့ကနမ်ဆိုဂျန်နဲ့ဝင်မယ်ဒီခုနကဒီ area ဒီအကုန်လုံးကျွန်တော် description မှာထည့်ပေးရမယ်နော်အတိုင်းလိုက်လုပ်ပေး9154200236 okayrandom လာလဲ random year လဲ random เนาะပြီးရင် generate နှိပ်မယ်ပြီးရင်ဒီမှာဒီဟာကို copy ယူမယ်
ပြီးရင်ကျော်တို့ဒီထက်ပြန်သွားမယ်ပြီးရင်ကျော်ကတ်နံပါတ်မှာဓာတ်ထည့်မယ်ပြီးရင်ကတ်ဖိုတာနိမ့်မှာကျော်ကိုထားတဲ့နံပါတ်ကိုကိုပြန်ထည့်ရအခြားနံပါတ်ထည့်ရရနော်ပြဿနာမဟုတ်โอเคပြီးရင်ကျော်တို့လာလာနဲ့နှစ်မှာကျော်စနစ်နှစ်ရှိ804စနစ်လာပိုင်းစနစ်နှစ်ရှိ804 okay address မှာကြတော့ကျွန်တော်ထည့်တဲ့အတိုင်းလက်ထည့်ပြီးတော့250 Lucy Street New York ဟော address line 2မှာထည့်ကြရမလို့မြို့ city မှာ New York ထည့်ရမယ်ပြီးရင် state မှာလည်းကျွန်တော် New York ပဲ New York ပြီးရင်ကုတ်ကကြတော့10218 okay ပြီးရင် save ကိုနှိပ်လိုက်ဒီမှာအဲ့ကြရင်ကျော်ဘွားဒါဆိုကတ်ထည့်ပြီးပါဖြစ်တဲ့တွေဒီမှာ star tree ရဲ့ pay later ဆိုတော့နှိပ်မယ်အဲ့ဒါလေးနှိပ်လိုက်မယ်အဲ့ဆိုရပါပြီကျော်တို့ဘာ get microsoft 365ဆိုရရအဲ့တွေကျွန်တော်ကကိုနေညူးလေးနှိပ်လိုက်မယ်အဲ့ဆိုကျွန်တော်ကဒီမှာရပါပြီကျွန်တော်ဒီမှာ Microsoft 365ရဲ့ app တွေကျွန်တော်ဒီမှာ desktop ဒါဆိုရင် mobile app ရှိမယ်ဒါဆိုရင်ကျွန်တော် PC မှာသုံးတဲ့ desktop app ရှိမယ်အဲ့ဆိုရင်ဒီမှာကျွန်တော်ဒီ share subscribe fusion ဆိုတာရှိမှာဒီမှာကျွန်တော်တို့ five other ကျွန်တော်တို့ဒီ PayPal ပေါ့ခြားလူ5ယောက်ပဲပြန် share လို့ရရနော်အဲ့ဆိုရင်အားလုံးအဆင်ပြေပါလို့မျှော်လင့်ပါတယ်အဲ့ဒါကိုဟိုဟာဖြစ်ချင်တယ်ဆိုရင်ပြန်ကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီတံမီးတဲ့ပြန်သွားမယ်ကျွန်တော်တို့ loading ပြန်ဆွဲချလိုက်အဲ့ဆိုကျွန်တော်ဒီမှာ welcome to you are microsoft 365 family free tree ရဲ့ဆိုတာရှိတယ်ကျွန်တော်အဲ့မှာဘယ်နေ့ထိလဲဆိုတော့ကျွန်တော်စက်တာပြေ3လပိုင်း9ရက်2023ထိနော်3လကျွန်တော်တို့ဒီ3လပိုင်း9ရက်နေ့ထိတလားဖြစ်ပါတယ်အားလုံးအဆင်ပြေပါလို့မျှော်လင့်ပါတယ်ကျွန်တော် YouTube channel လေးကို subscribe မပြသေးဘူးဆိုရင် subscribe လုပ်ကြပြီးမြစ်တိုက်ရိုက်ခံပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ